ဒီနေ့အခုဒီပွဲလေးကိုတက်ဖြစ်တာတော့အခုကြားလေးပြီးရင်တော့ဒီကြော်ညာလေးရိုက်မှာဒီနေ့ကပွဲလေးတက်ရင်ကြော်ညာလေးရိုက်ရင်ပေါ့အမှတ်တရပါပဲဟုတ်အခုဒီပွဲလေးကိုတက်ရောက်ဖြစ်တဲ့အကြောင်းရင်းကကျွန်တော်ဒီအဲမြန်မာနိုင်ငံဒီ KMB ပွဲပေါ့နော်ဒီ KMB ပွဲမှာဒီ like ကနေပြီးတော့ main sponsor ဖြစ်အတိကပါဝင်ကူညီခွင့်ရတဲ့အတွက်ကျွန်တော် like ရဲ့ brand model တယောက်နေနဲ့ကျွန်တော်တက်ရောက်ခြင်းဖြစ်ပါတယ်ဒီ like ကနေပြီးတော့အတိက sponsor ဖြစ် main sponsor ဖြစ်ပါဝင်ကူညီခွင့်ရတဲ့ဆိုကျွန်တော်အများကြီးဝမ်းမြောက်ဂုဏ်ယူမိပါတယ်ဘယ် like ရဲ့ brand model တယောက်နေနဲ့ကျွန်တော်ပို့ပြီးတော့ဂုဏ်ယူဒီကနေပြီးတော့ပို့ပြီးဂုဏ်ယူမိရပေါ့ဂုဏ်ယူပါတယ်နောက်ကိုယ်တွေလည်းပါဝင်ပြီးတော့ရိုက်ခုပေးခဲ့တဲ့ကြော်ညာတွေလည်းရှိတော့လေဒီလုပ်ငန်းတွေအောင်မြင်တယ်ဆိုတော့ပို့ပြီးတော့ဂုဏ်ယူတယ်နောက်ဒီလိုမြန်မာပြည်မှာဆိုတာဘာပဲပြောအမြင့်ဆုံးဟို Academy ဆူကြီးရဲ့ပွဲမှာသူတို့ဟို sponsor ပေးနိုင်တယ်ဆိုတာအမားတို့ကအများကြီးဂုဏ်ယူဝမ်းသာမိပါတယ်ဟုတ်ပွဲမှာတော့သူတို့ရဲ့เนาะဟိုဧည့်သည်တွေအားလုံးအတွက်ကိုလက်ဆောင်เนาะလက်ဆောင်တွေကလည်းအမစိတ်ကြက်အယောင်လေးရွေးထားပါတယ်လူတိုင်းလက်ဆောင်ပေါ့เนาะအ ਨੇ ဆုံးဧည့်သည်ရောက်3000အထက်လာကြမယ်လို့ထင်ပါတယ်3000လုံးအတွက်လက်ဆောင်ပြင်နောက်တကယ်အထူးလက်ဆောင်တွေအတွက်လည်း VIP လက်ဆောင်တွေလည်းအများကြီးပံ့ပိုးထားပါတယ်ဟုတ်ကဲ့ VIP ဆိုတာကတနိုင်ငံလုံးပေးတဲ့စုပေါ့နော်ရုပ်ရှင်လောကတွေဝင်လာပြီဆိုတဲ့ဟိုကတနိုင်ငံလုံးကအားပေးလို့ရုပ်ရှင်လောကတွေဝင်လာကြတယ်လူတိုင်းအားလုံးကစုရပြီးသားပါနော်ရင်ထဲကစုကလူတိုင်းရှိပြီးကြပါပါဒါပေမဲ့ရွှေစင်ရုပ်စုကကြတော့ဒါနိုင်ငံတော်ကချီးမြှင့်တဲ့အတွက်ကြောင့်အဲ့ဒါကတော့ပို့ပြီးတော့အရေးကြီးပါတယ်ဒီနှစ်ကတော့ညီမလေးတို့လည်းတည်ပါပါเนาะအဲဘယ်သူအရမလဲဘယ်သူမျောလင်းနေကြတယ်အားလုံးအဲ့ဒီနေ့မှာပဲရင်ခုန်စွာပဲစောင့်မျှော်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့